အလုံးပဲမင်္ဂလာပါရှင် MIDDC ကွန်ပျူတာသင်တန်း YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမတို့ရဲ့ MIDDC ကွန်ပျူတာသင်တန်း YouTube Channel လေးကို Subscribe လုပ်ထားပေးဖို့လည်းတောင်းဆိုရှင်ပါတယ်အခုညီမရှင်းပြပေးမယ့်သင်ခန်းစာကတော့ Adobe Illustrator ထဲမှာ Scissor 2ရဲ့ Scissor 2နဲ့ Knight 2လေးတွေအကြောင်းကိုအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ desktop ပေါ်မှာရှိနေတဲ့ဒီ AI software ကိုစဖွင့်ပါတော့မယ်ဖွင့်မယ်ဆိုလို့ရှိရင်တော့တပည့်ကလေးနဲ့ချက်နိုင်ဖွင့်လဲရတယ်ဒါမှမဟုတ်သူ့ပေါ်မှာရေကလေးထောက်ပြီးတော့ open နဲ့ဖွင့်လဲရပါတယ်နောက်တစ်ချက်ကတော့ဒီ AI software ကို select ပေးပြီးတော့ keyboard ပေါ်က enter key ကိုနှိပ်ပြီးတော့ဖွင့်လဲရပါတယ်ညီမကတော့တပည့်ကလေးနဲ့ချက်နိုင်ပြီးဖွင့်ပါမယ်ဖွင့်လာပြီဆိုလို့ရှိရင်တော့ညီမတို့ကအရင်ဆုံးစာရွက်အသစ်တွေတော့ယူပါမယ်စာရွက်အသစ်တွေယူဖို့အတွက်ဒီ file menu ကိုတစ်ချက်တော့ပေးပါ file menu ထဲမှာအပေါ်ဆုံးမှာ new ဆိုတာရှိပါတယ် keyboard ပေါ်ကဆိုလို့ရှိရင်တော့ control and ကိုနှိပ်လဲရပါတယ်ဒီ new document setting မှာလေးကြားလိုက်ပြီဆိုလို့ရှိရင်တော့ဒီထက်မှာကိုလိုတဲ့စာရွက်လေးတွေကိုရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်ညီမကတော့ A4 စာရွက်ကိုယူမှာဖြစ်တဲ့အတွက်ဒီ A4 စာရွက်ကိုပဲရွေးချယ်လိုက်မယ်ပြီးလို့ရှိရင်တော့ဒီဘက်မှာ setting ပေါက်မှာလာပြီးတော့ setting လေးတွေကိုလိုသလိုရှင်းပြလို့ရပါသေးတယ်ညီမကတော့ဒီ setting အတိုင်းပဲသွားပါမယ်ပြီးရင်တော့ create ကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာစာရွက်အသစ်တွေရလာပြီဒီစာရွက်ကိုအပေါ်အောက်ပညာရှိရှင်တယ်ဆိုလို့ရှိရင်တော့ keyboard ပေါ်က space bar လေးကိုနှိပ်ပြီးတော့အခုလိုမျိုးအပေါ်အောက်ပညာရှိလို့ရပါတယ်ဒါမှမဟုတ်တူပေါင်းပေါ်မှာရှိနေတဲ့ hand tool ဆိုပြီးတော့ရှိပါတယ် keyboard ပေါ်ကဆိုလို့ရှိရင်တော့ h ကိုနှိပ်လိုက်လဲရတယ်ဒီ hand tool လေးနဲ့ keyboard ပေါ်က space bar လေးကိုနှိပ်စရာမလိုဘဲနဲ့အခုလိုမျိုးအပေါ်အောက်ပညာကိုလိုတဲ့နေရာလေးတွေကိုရွှေ့ပေးလို့ရပါတယ်ဒီ hand tool လေးကိုအသုံးပြုပြီးတော့ကိုရှင်းပြမှာကတော့ဒီတူပေါင်းပေါ်မှာရှိနေတဲ့ Scissor 2ရဲ့ပြီးလို့ရှိရင်ဒီမှာ Scissor 2ရဲ့ပြီးလို့ရှိရင်ဒီမှာ Knight 2ရဲ့ဒီတူလေးတွေအကြောင်းအချင်းများဖြစ်တဲ့အတွက်အရင်ဆုံးညီမတို့ကတူဘောပေါ်မှာရှိနေတဲ့ဒီ rectangle 2လေးထဲကနေပြီးတော့ဒီ ellipse 2လေးကိုအသုံးပြုပြီးတော့အရင်ဆုံးပုံတစ်ပုံဆွဲလိုက်ပါမယ်ဒီ ellipse 2လေးကိုယူပါပြီးလို့ရှိရင်တော့ဒီစာရဲ့ပေါ်မှာအဝိုင်းလေးကြောက်ဝိုင်းစစ်ပါမယ်အဝိုင်းလေးကိုညီညာလေးသွားရှင်နေဆိုလို့ရှိရင်တော့ keyboard ပေါ်က shift ရဲ့ order ရဲ့နှိပ်ပြီးတော့ဆွေးပလိုက်ပါကိုလွှဲတဲ့အနေနဲ့ရပြီဆိုလို့ရှိရင်မောက်ကိုရင်လွှတ်ပါပြီးကမှရှစ်ပြအော်ဒါရေကိုလွှဲမှာဖြစ်ပါတယ်အဝိုင်းလေးရလာပြီဆိုလို့ရှိရင်တော့ဒီအဝိုင်းလေးကိုညီမတို့ကဒီအဝိုင်းလေးအထက်မှာဖဲကာလာထည့်ပါမယ်ကာလာထည့်မယ်ဆိုလို့ရှိရင်တော့ဒီအဝိုင်းလေးကိုအရင်ဆုံး select ပေးထည့်ရမှာဖြစ်ပါတယ် select ပေးပြီးသွားလို့ရှိရင်တော့ဒီ control ပေးလိုက်ပါတဲ့မှာရှိတဲ့ဒီကာလာဖဲနေရာမှာsorry ဒီ color ပေါင်းနေရာမှာလာပြီးတော့ color လေးတွေကိုရွေးချယ်ပေးလို့ရတယ်ဒီထက်မှာရလို့ရှိရင်တော့ကိုအသုံးလို့တဲ့ color လေးတွေကိုရွေးသုံးပေးရုံပါပဲနောက်တစ်ချက်ကတော့ဒီတူပေါင်းပေါ်မှာရှိနေတဲ့ဒီ face ဆိုတာရှိပါသေးတယ်ဒီ face color ပေါင်းမှာလာပြီးတော့ရွေးမယ်ဆိုလို့ရှိရင်တော့ဒီ face color box ကို click နဲ့ share နှိပ်လိုက်ပါနှိပ်လိုက်ပြီဆိုလို့ရှိရင်တော့ဒီမှာ color pinker ဆိုပြီးတော့ color ပေါင်းလေးကြားနေမှာဖြစ်ပါတယ်ဒီ color ပေါင်းမှာဆိုလို့ရှိရင်တော့ကိုကြိုက်တဲ့ color လေးတွေကိုအခုလိုမျိုးရွေးပြီးတော့အသုံးပေးရဖြစ်ပါတယ်ဒီအပေါ်မှာရှိတဲ့ဒီ color ပေါင်းမှာကြတော့ကိုလိုအပ်တဲ့ color လေးတွေကိုရွေးထည့်ရုံပါပဲဒီထက်မှာကြလို့ရှိရင်တော့အဖြောပြောလို့ရှိနေဆိုလို့ရှိရင်ပြောကိုလိုတဲ့ color လေးတွေကိုရွေးပေးလို့ရတယ်ညီမတို့ဒီမှာဒီအနီရောင်လေးကိုရွေးထည့်လိုက်မယ်ပြီးလို့ရှိရင် okay တစ်ချက်နဲ့လိုက်ပါဒါဆိုဒီမှာဒီ set wine လေးရဲ့ back color ဟာအခုလိုမျိုးအနီရောင်ဖြစ်သွားပါပြီနောက်ထပ်ဒီ set wine လေးကို stroke question နဲ့ဆိုလို့ရှိရင်လည်းကွက်လို့ရတယ်တူပေါင်းပေါ်ကဒီစထုံးနဲ့သွားမယ်ဆိုလို့ရှိရင်ရတယ်ဒါမှမဟုတ်ဒီအပေါ်မှာရှိနေတဲ့ဒီစထုံးကလာကသွားမယ်ဆိုလို့ရတယ်ကိုကြိုက်တဲ့နေရာကတော့ပါညီမဒီအပေါ်မှာရှိတဲ့ဒီစထုံးကလာလေးကိုတစ်ချက်နှိပ်လိုက်မယ်ဒီထက်မှာညီမကကိုယ်စုကြီးမှာဘလက်ဝင်နေတာဖြစ်တဲ့ဒီဘလက်ကိုမလို့ရှိရင်နောက်ထပ်အယောင်လေးတွေပြောင်းသုံးပါမယ်ဒီအစစ်ရောင်လေးကိုတစ်ချက်နှိပ်ပေးပါပြီးလို့ရှိရင်တော့ဒီမှာစထုံး white ဆိုတာရှိတယ်ဒီစထုံး white ထဲမှာလည်း pixel လေးတွေကိုကိုကြိုက်သလောက်ထပ်ပေးလို့ရပါတယ် sorryကိုပြုံးလုံးမဲ့အရာဝတ်တော့မှာအရင်ဆုံး select ပေးရမှာဖြစ်ပါတယ်ဒီဘောင်က selection tool လေးနဲ့ select ပေးထည့်ရမှာဖြစ်ပါတယ်ပေးပြီးကမှဒီ structure white မှာလာပြီးတော့ structure လေးတွေကို3လောက်ထပ်လိုက်ပါပြီးလို့ရှိရင်နောက်တစ်ချက်ကနောက်ထပ်ဒီ sorry ဒီ rectangle tool ထဲမှာရှိတဲ့ဒီရောက်တဲ့ rectangle tool လေးနဲ့နောက်ထပ်ပုံလေးတစ်ခုဆေးပါမယ်ရလာပြီဆိုလို့ရှိရင်တော့ဒီရောင်းတဲ့ rectangle tool လေးကို select ပေးပါ select ပြီးသွားပြီဆိုလို့ရှိရင်တော့ဒီထက်မှာ back color ထည့်ပါမယ် back color ပြောင်းလေးထည့်လိုက်မယ်ဒီရောင်းတဲ့ rectangle tool လေးကိုရွှေ့နေရာလေးတွေရွှေ့ထားရှင်တယ်ဆိုလို့ရှိရင်တော့ keyboard sorry ဒီ selection tool လေးကိုရွေးပါ keyboard ပေါ်ကဆိုလို့ရှိရင်တော့ V ကိုနှိုက်လဲရပါတယ်
အကြီးသေးလောက်ရှင်တယ်ဆိုလို့ရှိရင်လည်းရှစ်ပကီလေးကိုနှိုက်ပြီးတော့အခုလိုမျိုးအကြီးသေးလေးတွေလောက်ပေးလို့ရပါတယ်နောက်တစ်ချက်ကတော့နော်ဒီရောက်တဲ့တင်ငယ်တူးထဲမှာရှိတဲ့နောက်ထပ်တူးလေးတစ်ခုကိုရွေးချယ်လိုက်မယ်နောက်ထပ်တစ်ခုကတော့ဒီတင်ငယ်တူးလေးကိုရွေးလိုက်ပါပြီးလို့ရှိရင်ဒီထဲမှာကိုကပုံတပုံပြုတ်လောက်လိုက်ပါမယ်ပြီးလို့ရှိရင်ဒီတင်ငယ်တူးလေးကိုနောက်ထပ် color လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင် selection တူးလေးနဲ့ရင်ဆုံး select ပေးပါ select ပေးပြီးကမှဒီ color box မှာလာပြီးတော့ color လေးဖြည့်လို့ရတယ်ညီမဒီထဲမှာအဝါရောင်လက်ထားပေးလိုက်မယ်ပြီးတော့ပြီဆိုလို့ရှိရင်တော့ဒီ eraser တူးလေးကိုချက်တော့ပေးပါဒီ eraser တူးလေးကိုနိုင်လိုက်ပါနိုင်လိုက်ပြီဆိုရင်ဒီမှာ eraser တူးရှိမယ် scissor တူးရှိမယ်ပြီးတော့ဒီမှာ knife တူးဆိုပြီးတော့သုံးခုရှိပါမယ်ဒီ eraser တူး barrel လေးကိုဒီမှာတော့ကတည်တံခွေထောက်ထားရှင်တယ်ဆိုလို့ရှိရင်တော့ဒီမြလေးကိုတစ်ချက်နှိပ်ပေးရဖြစ်ပါတယ်ဒီမြလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့အခုလိုမျိုးဒီ eraser တူးပါလေးဟာအခုလိုမျိုးပေါ်လာတည်တံပေါ်လာမှာဖြစ်ပါတယ်ဒီထက်ကရင်ဆိုညီမတို့ကဒီ eraser တူးလေးကိုသုံးပါမယ်ကိမောဘာဆိုလို့ရှိရင်တော့ shape ရဲ့အရေကိုနှိပ်လဲရပါတယ်ဒီ eraser တူးလေးကိုတစ်ချက်နှိပ်ပေးပါပြီးလို့ရှိရင်ညီမတို့က eraser တူးလေးနဲ့ဒီ eraser တူးရဲ့ brush side ကိုကိမောဘာကခွင်းစားရဲ့ခွင်းပိုက်နဲ့သုံးလို့ရပါတယ်လေးထောင်ခွင်းရဲ့လက်ထောက်ခွင်းစားနဲ့လက်ထောက်ခွင်းပိုင်းကိုအသုံးပြုပြီးတော့အကြည့်သေးလောက်လို့ရပါတယ်ကြည့်မယ်ဆိုလို့ရှိရင်တော့ဒီလက်ထောင်ခွင်းအပိုက်လေးနဲ့ကြည့်ပေးပါသိမယ်ဆိုလို့ရှိရင်တော့လက်ထောက်ခွင်းအစားလေးနဲ့အခုလိုမျိုးသိပြီးတော့ရပါတယ်ဖြတ်မယ်ဆိုလို့ရှိရင်တော့မောက်ကိုဖိပြီးတော့အခုလိုမျိုး sorry ဒီကိုပြုတ်လုံးမဲ့အရာဝဲတော့ပေါ်မှာရင်ဆုံး select ပေးထားဖြစ်ပါတယ် selection tool နဲ့ဒီအဝိုင်းလေးကို select ပေးပြီးကမှဒီ eraser tool လေးကိုရွေးချယ်ပေးပါပြီးလို့ရှိရင်ဒီမှာခုဆိုဒီမှာပြန် eraser tool နဲ့ဖြတ်လို့ရဖြစ်ပါတယ်ပြန်ပြီးတော့ back ဆောက်လိုက်ပါမယ်ညီမကအခုလိုမျိုးတွေဖြတ်မယ်ဆိုလို့ရှိရင်လည်းဖြတ်လို့ရတယ်ညီမကတော့တညီညာလေးဖြတ်ရှင်တဲ့အတွက် keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့ဖြတ်ကြည့်ပါမယ် shift key လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်တော့အခုလိုမျိုးတညီညာတဲ့ဖြတ်ပေးတော့မှာဖြစ်ပါတယ်နောက်ထပ် eraser tool လေးကိုနှိပ်ပါပြီးလို့ရှိရင်ဒီဘက်ကိုပြန်ပြီးတော့ဖြတ်ပါမယ်ဒါဆို shift key လေးကိုနှိပ်ပြီးတော့အခုလိုမျိုးဖြတ်လိုက်လို့ရှိရင်တော့ဒီမှာတညီညာတဲ့ပြတ်တော့မှာဖြစ်ပါတယ်နောက်ထပ်ဒီ brush side လေးကိုနည်းနည်းပေးသေးလိုက်မယ်ကိုလိုချင်တဲ့ပုံစံလေးတွေချပေးလို့ရတယ်နောက်တစ်ချက်ကတော့ဒီစိတ်လေးတွေကို color ပြောင်းရှင်တယ်ဆိုလို့ရှိရင်လည်းပြောင်းလို့ရတယ် selection tool လေးနဲ့ရင်ဆုံး select ပေးပါ select ပေးပြီးကမှဒီ color box မှာတော့ပြီးတော့ color လေးတွေပြောင်းပေးပါမယ်ဒီမှာပန်းရောင်လေးထားလိုက်မယ်ဒါကိုတော့အဝါရောင်လေးထားလိုက်ပါမယ်ဒီအစိတ်လေးတွေကိုအကုန်လုံး group ပေးထားရှင်တယ်ဆိုလို့ရှိရင်တော့ select ပေးရဖြစ်ပါတယ် select ပေးပါ select ပြီးတော့ဆိုလို့ရှိရင်တော့ object ကို sorry edit ကိုချက်တော့ပေးပါ sorry ဒီမှာ object ကိုချက်တော့ပေးပါ object ထဲမှာ group ဆိုတာရှိပါတယ် keyboard ပေါ်ကဆိုလို့ရှိရင်တော့ control G ကိုနှိပ်လိုက်လဲရတယ်ဒီ group ကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်ဒီမှာအကုန်လုံးဒီအပေါ်ကဒီဘက်မှာရှိတဲ့ဒီအစိမ့်စိမ့်လေးကိုရွှေ့မယ်ဆိုလို့ရှိရင်လည်းအကုန်လုံးပါလာမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ဒီမှာ scissor tool ဆိုမှရှိပါတယ် scissor tool က keyboard ပေါ်ကဆိုလို့ရှိရင်တော့ C ကိုနှိုက်လဲရတယ်ဒီ scissor tool လေးကိုတစ်ချက်သုံးပေးပါ sorry ဒီမှာအရင်ဆုံးဒီတူအောင်မှာရှိတဲ့ selection tool လေးနဲ့ကိုလောင်းမလေယာလေးကိုအရင်ဆုံး select ပေးရဖြစ်ပါတယ် select ပြီးတော့ပြီဆိုလို့ရှိရင်တော့ scissor tool လေးကိုတစ်ချက်သုံးယူပေးပါကလစ်ချက်ရှာမယ်ပြီးလို့ရှိရင်ဒီနေ့မှာကလစ်ချက်ရှာမယ်ပြီးတော့ပြီဆိုလို့ရှိရင်လည်း selection tool လေးချက်ရွေးပေးပါ scissor tool လေးနဲ့ဒီ stroke ကန်လေးကိုညီမတို့က scissor tool လေးနဲ့ဖြတ်ပါမယ်ဖြတ်မယ်ဆိုလို့ရှိရင်တော့ဒီဘက်ပေါ်မှာရှိနေတဲ့ selection tool လေးနဲ့အရင်ဆုံး select ပေးပါ select ပေးပြီးတော့ပြီဆိုလို့ရှိရင်တော့ဒီ scissor tool ကိုရွေးချယ်ပေးပါပြီးလို့ရှိရင်တော့တော့ပေါ်မှာတစ်ချက်ရှာပြီးလို့ရှိရင်ဒီအောက်မှာအောက်နားလေးမှာတစ်ချက်ရှာပါပြီးလို့ရှိရင်တော့ဒီ selection tool ကိုပြန်တော့ပေးပါဒါဆိုရင်ဒီမှာအခုဆိုရင်ဒီမှာ scissor tool နဲ့ဖြတ်လိုက်ဖြစ်ပါတယ်ဒီဘက်မှာရှိတဲ့ဒီဘက်အစိတ်လေးကိုနောက်ထပ် color လေးတွေဖြည့်ရှင်တယ်ဆိုလို့ရှိရင်လည်းဒီ color box ကိုသုံးပြီးပါ color box ထဲမှာအစိမ်းရောင်လေးကိုဖြတ်လိုက်ပါမယ်ဒါဆိုရင်ဒီမှာ scissor tool နဲ့ဖြတ်လိုက်ဖြစ်ပါတယ်ဒါဆိုရင်ဒီမှာ color နှမျိုးကွေးသွားပြီဖြစ်ပါတယ်နောက်တစ်ချက်ကတော့ဒီမှာ night tool ဆိုတာရှိပါတယ် sorry ဒီ night tool လေးနဲ့နောက်တစ်ချက်က night tool လေးနဲ့ဖြတ်ပါမယ်ဒီ နောက်တဲ့ dangle tool လေးကို select ပေးပါ
selection 2နဲ့ဒီတော့တဲ့တန်ငယ်2လေးကို select ပေးပါပြီးလို့ရှိရင်တော့ဒီ night 2လေးကိုတစ်ချက်တော့ပေးပါ night 2လေးနဲ့အခုလိုမျိုးပြလိုက်ပါမယ်ပြီးလို့ရှိရင်တော့ selection 2တစ်ချက်တော့ဒါဆိုရင်ဒီမှာ night 2လေးနဲ့ပြလိုက်ပြပါတယ်ဒါလေးတွေကို color လေးတွေနောက်တဲ့ color လေးတွေရှင်းနိုင်တယ်ဆိုလို့ရှိရင်လေဒီ color mask မှာတော့ပြီးတော့ရှင်းပေးလို့ရပါတယ်ဒီအနီရောင်လေးပြလိုက်မယ်ပြီးလို့ရှိရင်နောက်တဲ့ဒီစထရောက်လေးကိုနောက်ထပ် color လေးတွေပြောင်းရှင်းတယ်ဆိုလို့ရှိရင်လေဒီစထရောက် color မှာလာပြီးတော့ color လေးတွေပြောင်းပေးလို့ရပါတယ်သူကျိုးလေးတွေကိုနောက်တဲ့အကြည့်အသေးလောက်ရှင်းတယ်ဆိုလို့ရှိရင်တော့ keyboard ပကရှိပကီးလေးကိုနှိုက်ပြီးတော့ခုလိုမျိုးအကြည့်အသေးပြောလို့ရပါတယ်ဒါတွေအကုန်လုံးကိုညီမတို့က select ပေးပြီးတော့ group ပေးချလိုက်မယ်ဆိုလို့ရှိရင်လေရတဲ့အကုန်လုံးကို select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်တော့ object ကိုတစ်ချက်တော့ object မှာ group ဆိုတာရှိတယ် keyboard ပကဆိုလို့ရှိရင်တော့ control G ကိုနှိုက်လိုက်လဲရပါတယ်ဒီ group ကိုတစ်ချက်နှိုက်ပေးပါဒါဆိုရင်ဒီမှာအခုလိုဒီအပေါ်ကဒီအစိတ်လေးတွေကိုဖိပြီးတော့ဆွဲမှဆိုလို့ရှိရင်လည်းဒီအောက်မှာရှိတဲ့ပုံလေးတွေအကုန်လုံးတက်ပြီးပါလာမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ eraser 2ရဲ့ scissor 2နဲ့ဒီ night 2လေးတွေကိုအသုံးပြုပြီးတော့အခုလိုဖန်တီးတက်လိမ့်မယ်လို့မျှော်လင့်ပါတယ်ညီမရဲ့ဒီဗီဒီယိုလေးကိုကြည့်ရတဲ့ဆိုလို့ရှိရင်တော့ like and share လေးလုပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်ကျေးဇူးပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်